नौ बार तो आ कना लाओ सु डाउन सके चा पन सु अपा भिया दखें गुरु पिन सिन दे रे यखु छै नाय तो छी जु जमा रे अपा भिया ये तमा दिया गो नलों पिन सिन चिन जा रे खा मा नौ बार तो अ चिन के सिन सिन चो ले गुरु फो भ्या सि लो दे अदाई गुरु सिन चा गो रन सला तु जो फो भ्या पा मि चा यीशु भिया नमो रे मिने यु दे सो आ पि सि डाउन सके ले ओइना वाई किया छी आमीन। ဘုရားရှင်ရဲ့ကြည်ကြော်ချီးမွမ်းပါတယ်။ဆန္ဒဆရာတော်ကြီးကကြောင်ညာတော်အထင်းမှာကျွန်တော်လူလူကြီးနည်းနည်းလေးခက်လန့်လန့်ပြောရပေါ့နော်။ဟိုစားပြီးတော့ဖတ်ကြမယ်ဆိုတော့လင်မယားလေးဖတ်ကြဆိုကျွန်တော်လူလူကြီးတွေစားသမှုဖြစ်တယ်ဘုရား။ဒီမှာမှကျွန်တော်တို့ကောင်းတဲ့ဆရာတော်ကြီးရဲ့လက်ရာလေးတွေပေါ့နော်ကျွန်တော်တို့ဟိုအားပေးကြတဲ့ဓမ္မပိတ်ကြများအားလုံးလေးတွေအာကျေးဇူးတင်တယ်ဆန္ဒကုံတူလေးထွက်သေးလို့ကြားတဲ့ခါမှအမှန်တမ်းပါပေါ့နော်အဝန္တာစရာကောင်းလေးဆိုလေးပဲပေါ်ပြချင်ပါလေဒီနေ့ညမှာတို့ကနှလုံးသွင်းဆင်ခြင်ဖို့ရန်ရွေးချထားတဲ့ကျမ်းပိုင်လေးကိုဖတ်ချင်ပါလေရှင်လုကာခရစ်ဝင်ခန်းကြီး၄အပိုင်းငယ်၁၉ ၂၀ဖတ်ချင်ပါလေ၁၈ကနေဖတ်ချင်ပါလေသာရဘုရား၏အဝိညာဉ်တော်သည်ငါအပေါ်၌ပြီးတော်မူ၏အကြောင်းမူကားစိမေးသားတို့အားဝမ်းမြောက်စရာတည်ခြင်းကိုကြောင်ပြောစီခြင်းကငါ့ကိုဗိသိက်တော်မူပြီးဘယ်တော့သောသူတို့၏အနာကိုပျောက်စေခြင်းကတော့ဟန်သောချုပ်ထားတဲ့ရှိတော်သူကိုရှိတော်သူတို့အားလွတ်ခြင်းအကြောင်းနဲ့မျက်စိကံတော်သူတို့အားမျက်စိပြန်မြင်ပြန်ခြင်းအကြောင်းကိုပြစေခြင်းက၎င်းစင်ရေးခံရတော်သူတို့ကိုကယ်မစေခြင်းက၎င်းသာရောဘုရား၏မင်္ဂလာနှစ်ကာလကိုကြားပြောစေခြင်းက၎င်းငါ့ကိုစေလွတ်တော်မူပြီးခုလာတည်းတန်းစာကိုလေ့၍စေရဆောင်အာပေးပြီးမှထိုခိုင်းတော်မူ၏ထိုစေရ၌ရှိတော်သူတို့အပေါင်းတို့သည်ကိုယ်တော်ကိုစိတ်စိတ်ကြည်လျက်နေကြ၏ဒီညမှာဒီကနှလုံးသွင်းဆင်ခြင်ဖို့ရံပေးကြတဲ့ကောင်းစီကြတော့သခင်ယေရှုဝိညာဉ်ခေတော်အေဝံဂေလိလို့ကောင်းစီပေးထားပါတယ်။သခင်ယေရှုဝိညာဉ်ခေတော်အေဝံဂေလိဒီစကားဒီနေ့ကျွန်တော်တို့အတ္တတာထဲမှာကြည့်တဲ့အခါမှာဒီယေရှုရဲ့အေဝံဂေလိဒီစကားကဒီနေ့ကမ္ဘာလောကကြီးမှာအင်မတန်မှအရေးကြီးတဲ့အရာလေးဖြစ်ပါတယ်။အားကြောင့်လဲဆိုရှိရင်ယေရှုခရစ်တော်လောကကြီးကိုဆင်းသွားလာတာသဘာဝကြီးကိုရောက်ရှိလာတဲ့အကြောင်းကြီးကိုကြည့်တဲ့အခါမှာကျွန်တော်ဒီအကြောင်းအရာလေးဒီကိုသဘာဝကြီးပေါ်မှာဖြစ်ပျက်နေတဲ့အရာတွေကိုကြည့်တဲ့အခါမှာသူနာဖတ်သွားတဲ့ကျမ်းစာထဲမှာရေးထားတဲ့အရာတွေနဲ့ပြည့်နေတဲ့အရာလေးတွေဖြစ်ပါအဲ့ဒီမှာကျွန်တော်ကြည့်တဲ့အခါမှာအဓိကဖော်ပြတဲ့အကြောင်းအရာကတော့6ခုတွေ့ရမှာဖြစ်ပါတယ်6ခုတွေ့ရမှာဖြစ်တယ်အပိုင်းငယ်စကူထဲမှာကြည့်တဲ့အခါမှာပါရမတစ္ဆေကဗာတိယလေးဆိုရှင်စိမေသားများတို့ဝမ်းမြောက်စရာတည်ခြင်းဖြစ်တယ်။ဒီယေရှုခရစ်တော်မွေးဖွားလာခြင်းယေရှုခရစ်တော်ရရှိခြင်းခရစ်တော်နဲ့အတူရှိခြင်းခရစ်တော်ရဲ့အေဝံဂေလိတည်ခြင်းစကားကဒီနေ့မရှိစိမေသားများတို့အထူးသဖြင့်ကျွန်တော်စိမေသားလို့ပြောတဲ့အခါမှာကျွန်တော်တို့တစ်ခါတည်းမှာတို့ကဒီငွေကြေးစိမေတဲ့အပိုင်းကိုကျွန်တော်တို့စဉ်းစားလက်ရှိရပေါ့နော်။ဒီနေရာပြန်ပြီးကျွန်တော်စဉ်းစားရမှာကဆန္ဒပြောတဲ့စီးရင်ချင်းလို့စဉ်းစားတဲ့အခါမှာကျွန်တော်တို့ရုပ်ပိုင်းဆိုင်ရာစီးရင်မှုရှိလို့ပဲကျွန်တော်စိတ်ပိုင်းဆိုင်ရာစီးရင်မှုရှိအဲ့ဒါလိုပဲကျွန်တော်တို့ဝိညာဉ်ပိုင်းဆိုင်ရာစီးရင်မှုလည်းရှိပါမယ်။ဒါကြောင့်ကျွန်တော်တို့ဆန္ဒပြောတဲ့ရုပ်ပိုင်းဆိုင်ရာစီးရင်တဲ့အခါမှာကျွန်တော်တို့အားလုံးပြီးတဲ့ငွေကြေးနဲ့တတ်မှတ်ပြီးတော့မှဒီလိုကျွန်တော်တို့ငွေကြေးနဲ့စီးရင်တွေလို့တတ်မှတ်ကြတယ်။အဲ့လိုပဲဆန္ဒပြောတဲ့ကျွန်တော်တို့လူပြောင်ရဲ့စိတ်ပိုင်းဆိုင်ရာသူဘယ်လောက်ထိကျွေးဝါးတယ်ဘယ်လောက်ထိနှလုံးရည်ပြည့်ဝါးတယ်ဆိုတဲ့အရာနဲ့ပြန်ပြီးတော့မှသူ့ရဲ့အတ္တဓာတ်ထဲမှာပြန်ကြည့်တဲ့အခါမှာသူဘယ်လောက်ထိကြီးချနိုင်တယ်ထွန်းထွန်းနိုင်တယ်ဆိုတာကတော့ဆန္ဒပြောတယ်သူ့ရဲ့နှလုံးရည်ပြည့်ဝါးမှုပေါ့နော်နှလုံးသားကျွေးဝါးမှုဆိုတဲ့အရာကိုကျွန်တော်တွေ့ရမှာဖြစ်တယ်ထို့သူပဲဒီနှလုံးသားကျွေးဝါးမှုနဲ့ကျွန်တော်တို့ဆန္ဒပြောတဲ့ဆက်ဆက်တဲ့အရာကကျွန်တော်ဝိညာဉ်ရည်ဖြစ်ပါတယ်ဝိညာဉ်ရကျွန်တော်တို့ဆင်းရဲနေမယ်ဆိုရင်လည်းဆန္ဒပြောတဲ့ကျွန်တော်တို့အတွက်ကျွန်တော်တို့ရဲ့အတွက်ကျွန်တော်တို့ရဲ့အတွက်စဉ်းစားစရာအမှန်တမ်းမှဟိုကောင်းတဲ့အခြေအနေဖြစ်ပါတယ်။ဒါကြောင့်
အဘဘကပြန်ပြီးကြည့်မယ်ဆိုလို့ရှိရင်ယေရှုခရစ်တော်ကြွဆင်းလာတဲ့အချိန်မှာခရစ်တော်အခုပြောနေတဲ့ဧဝံဂေလိအကြောင်းကိုစဉ်းစားတဲ့အခါမှာဒါကတော့ဆုံးမပြောတဲ့ရုပ်ပိုင်းဆိုင်ရာစိတ်ဆိုင်ရာလည်းပါတယ်စိတ်ပိုင်းဆိုင်ရာစိတ်ဆိုင်ရာလည်းပါတယ်ဝိညာဉ်ပိုင်းဆိုင်ရာစိတ်ဆိုင်ရာတို့လည်းပါတယ်ဆိုတာကိုဒီနေရာမှာကျွန်တော်တို့မြင်သိရပါဘက်ပေါင်းစုံကအချုပ်တိတ်တဲ့စိတ်ရဲတဲ့သူတွေအတွက်ဝမ်းမြောက်စရာသတင်းကောင်းခရစ်တော်ဘုရားရဲ့ကယ်တင်ရှင်ဆုကြီးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့မြန်မာပြည်မှာကြည့်တဲ့အခါမှာဆန္ဒပြောတယ်လို့ပဲပတ်ပေါင်းစုံစည်းရင်းနေပါနော်စေလဲစည်းရင်းတယ်ကိုလဲစည်းရင်းတယ်ကျမ်းမာချင်းလဲစည်းရင်းလာနော်ကျွန်တော်တို့ဝိညာဉ်ပိုင်းဆိုင်ရာမှာလည်းကျွန်တော်တို့နေ့တိုင်းစည်းနေတာသူတို့ဝိညာဉ်ပိုင်းဆိုင်ရာလည်းကြာလာဒီအခါမှာဒီလိုကျွန်တော်တို့မြင်နေရတဲ့ပုံစံမြင်ရတဲ့အခြေအနေကြည့်တဲ့အခါမှာတကယ်ပဲစိတ်စည်းရင်းကိုစည်းရင်းဖြစ်စရာအခြေအနေမျိုးမှဖြစ်နေပါဒါကြောင့်ဒီနေ့ယေရှုခရစ်တော်ဘုရားကကျွန်တော်တို့ပြောပါတယ်အဲ့ဒါလို့ကမ္ဘာလောကကြီးကစည်းရဲမှုတွေနဲ့ပြည့်နေတဲ့ခါမှာခရစ်တော်ဘုရားရွေးကောက်ထားတဲ့တင်နဲ့ကျွန်တော်အားဖြင့်ကဒီစည်းရဲနေတဲ့အရာတွေပြန်လည်ပြီးတော့မှဝမ်းမြောက်စေမှုဖြစ်ပါတယ်ကျွန်တော်တို့ငွေကြေးတန်နိုင်တော့သူကြီးကြတော့ငွေကြေးအားဖြင့်ကျွန်တော်တို့မဆခြင်းပေးကမ်းခြင်းပေါ့နော်လူကမ်းခြင်းခရစ်တော်ရဲ့ကိုစားကျွန်တော်တို့တန်းလက်လေးကျွန်တော်တို့လက်ကမ်းဖို့ဖြစ်ပါတယ်အဲ့လိုပဲကျွန်တော်တို့မေတ္တာစကားပြောတတ်တဲ့သူကြလေးတွေဆန္ဒပြောတဲ့အားပေးစကားပေါ့နော်ကျွန်တော်စိတ်သက်သာနေတဲ့သူအတွက်စိတ်ဓာတ်ကောင်းအားရဖို့ရင်ပြောပြတယ်ပြီးတော့မှအားပေးစကားလေးတွေကျွန်တော်တို့ပြောဖို့ရင်အချိန်တန်အရေးကြီးပါလေ။ဒီမှာပြန်ပြီးတော့ကြည့်တဲ့အခါမှာတစ်ခုဒုတိယတစ်ခုမှာဗာတိယလေးဆိုရှင်ရင်ခြေမတော်သူတို့ရဲ့အနာကိုပျောက်စေခြင်းလို့ပေါ်ပြတာသိရမှာဖြစ်ပါလေ။ခြေမတော်သူတို့ရဲ့အနာကိုပျောက်စေခြင်းဆန္ဒပြောရဲကျွန်တော်တို့ဒါကတော့ဆန္ဒပြောရဲဒီစိတ်ဆင်းရဲခြင်းဆင်းရဲခြင်းရဲ့ဟိုသက်ဝင်တစ်ခုပေါ့နော်ဆင်းရဲခြင်းရဲ့ဖြစ်တည်တဲ့အရာတစ်ခုဖြစ်တာကိုသွားပြီးတော့ကျွန်တော်မြင်တွေ့ရပါဆန္ဒပြောရဲကျွန်တော်တို့လုံဆင်းရဲလာတဲ့အခါမှာစိတ်ဆင်းရဲတဲ့အခါမှာကျွန်တော်တို့စိတ်ဆင်းရဲစိတ်ကျွန်တော်စိတ်ထောင်းရင်ကိုယ်ကျေလို့ပြောပါတယ်စိတ်ထောင်းရင်ကိုယ်ကျေတဲ့အခါမှာဆန္ဒပြောရဲအဲ့လိုပဲကျွန်တော်ရဲ့နှလုံးသားပိုင်းဆိုင်ရာကျွန်တော်ရဲ့ခံစားမှုပိုင်းဆိုင်ရာမှာနေပြီးကျွန်တော်အစိတ်စိတ်အမောမောကျွန်တော်တို့ကြေကွေးနေရတယ်ပေါ့နော်အခြေအနေမျိုးကျွန်တော်တို့ဖြစ်တည်နေတဲ့အခြေအနေမျိုးလေးကျွန်တော်တို့သိရမှာဖြစ်ပါတယ်ကျွန်တော်တို့မကြားနေရတဲ့သတင်းတွေကျွန်တော်မြင်နေရတဲ့အခြေအနေတွေကျွန်တော်သိတဲ့အခါမှာတကယ်ပဲကြေကွေးစရာကောင်းတဲ့ဟိုအဖြစ်အပျက်လေးကိုကျွန်တော်တို့ဒီအရာနဲ့ကြည့်ပြီးတော့မှကျွန်တော်တို့ဒီလိုတစ်ခါလေးနဲ့ကျွန်တော်တို့ဆုံးသွားတဲ့အကြောင်းအရာလေးတွေပေါ့နော်ဒီလိုအရာလေးကိုကျွန်တော်ပြန်လည်ပြီးတော့မှကြားရမြင်ရတဲ့အခါမှာတကယ်ပဲကျွန်တော်မြန်မာနိုင်ငံတို့မြန်မာနိုင်ငံသားတွေအတွက်ကြေကွေးရတဲ့ကြေမွသွားစေနိုင်တဲ့သတင်းစကားမျိုးကျွန်တော်တို့နေတိုင်းကြားနေရတဲ့အခြေအနေဖြစ်ပါတယ်။ဒါပေမဲ့ဘုရားကကျွန်တော်ကိုပွားပေးပါတယ်။အဲဒီလိုကြားနေရတဲ့အခြေအနေမှာသခင်ဘုရားကိုယားရှိထားတဲ့သူတွေအသက်သာတိမာလေးတွေပြန်လည်ပြီးတော့မှဘုရားသခင်ရဲ့မဆခြင်း၊ကိုညီခြင်းတရားတွေကိုကျွန်တော်တို့ယားရှိထားမှကျွန်တော်ရဲ့အသက်သာတိမာပြန်ပြီးတော့မှဒီကျေမွတော်သူတွေကိုပြန်လည်ပြီးတော့မှကျွန်တော်အားဖြင့်ပြန်ပြီးတော့မှစိတ်ခွန်အားဝိညာဉ်ခွန်အားပြန်ပြန်လည်ပြီးတော့မှသိနိုင်မှာဖြစ်ပါလေ။တပြက်တစ်ခုနဲ့တွေ့ရတာဗာလဲဆိုရှင်ကျွန်တော်ချီနောင်ချင်းခံရတော်သူတို့အတွက်လွတ်ချင်းလွတ်မြောက်ချင်းတည်င်းစကားဖြစ်ပြီးတော့တွေ့ရမှာဖြစ်ပါလေ။ချီနောင်ချင်းခံရတယ်ဆိုတော့မှသူတို့မတရားစွာဖန်ဆီးမြင်သာနှိပ်စက်ချင်းခံရတဲ့အခြေအနေတွေကျွန်တော်တို့များစွာတွေ့ရပါလေ။အဲ့ဒီလူတွေလွတ်မြောက်ဖို့ရန်ဒီနေ့ကျွန်တော်မှလေးတွေတာဝန်ရှိတယ်ဆိုတာကိုဒီနေ့နောက်ဘက်တော့ပေါ်ပြအောင်သူတို့ပြင်ဒါကကျွန်တော်တို့စာရန်ရဲ့ချီနောင်ခြင်းစာရန်ရဲ့နောင်ဖွဲ့ခြင်းကိုခံရတယ်ကျွန်တော်တို့ယုံကြည်သူရဲ့ဒီနှလုံးသားကိုလည်းသူတို့ပြင်ပြန်ပြီးကျွန်တော်တို့စဉ်းစားဆင်ခြင်ကြည့်ရအောင်ကျွန်တော်ပြောတဲ့ကျွန်တော်တို့ဘုရားသခင်ကြီးလို့ခေါ်ပြီးတော့မှဘုရားသခင်ကြီးမှာရှိခြင်းရှိထိုက်တဲ့နှလုံးရည်မျိုးဤကံချင်းမျိုးသာနာနားလည်နိုင်တဲ့အရာမျိုး၊ကိုယ်ညီမဆခြင်းတဲ့အရာမျိုး၊ဒီနေ့ကျွန်တော်တို့အတ္တဓာတ်ထဲမှာကျွန်တော်တို့မရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဆန္ဒပြောတဲ့ခရစ်တော်ဘုရားနဲ့ဆက်နွယ်နေတဲ့ချစ်ချင်းမေတ္တာမဆခြင်းဒီမေတ္တာရဲ့သဘောတရားတွေကိုဆန္ဒစာတန်ကဒီနှလုံးသားထဲကနေချီနှောင်ထားတာဖြစ်ပါဆိုတော့အဲ့ချီနှောင်ထားတဲ့စာတန်ချီနှောင်ထားတဲ့ကျွန်တော်တို့ရဲ့ကောင်းတဲ့ဘုရားသခင်ကျွန်တော်တို့ကိုငကူဗီဇကျွန်တော်တို့ကိုပေးထားတဲ့ကျွန်တော်တို့ရဲ့ဒီဘုရားရဲ့တဘောတော်ဖြစ်တဲ့အဲ့ဒီအရာကိုကျွန်တော်ပြန်လည်ပြီးတော့မှ
ရယူဖို့ရန်တိမ့်ပယ်ဖို့လိုပါတယ်ဆိုတော့ဆရာပြောတဲ့စာတန်းချီနှောင်ထားတဲ့အဲ့ဒီကျွန်တော်ရဲ့နှလုံးသားထဲမှာရှိခြင်းရှိထိုက်တဲ့ကောင်းတဲ့စံချိန်စံနှုန်းလေးတွေကိုပြန်လည်ပြီးတော့မှရယူဖို့ရန်ရှာဖွေပြီးတော့မှကျွန်တော်ဒီချီနှောင်ချီနှိမ့်ကြတဲ့ကိုပြန်လည်ပြီးတော့မှထုတ်ဆောင်ဖို့ရန်ဒီနေ့ကျွန်တော်တို့လူတွေဆိုတာကိုသိရမှာဖြစ်ပါတယ်။အကြောင်းတစ်ခုရှိရဲ့တို့ကပြင်ရှုကြွလာတဲ့အချိန်တိုင်းမှာဤတဲ့ခါမှလည်းဒီကျွန်တော်ပြောတဲ့လူတော်တော်များများမှာဒီဘုရားရဲ့နောက်ကပတ်တမာတရားပြဝတော်နှလုံးသားနဲ့သခင်ဘုရားရဲ့နောက်တော်တို့လိုက်ခဲ့ကြတဲ့သူတွေသခင်ဘုရားကိုကြိုဆိုခဲ့ကြတဲ့သူတွေကျွန်တော်တို့မရှိဘူးဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ပြီးခဲ့တဲ့ကျွန်တော်ရှင်မြတ်ထမင်းရောနေမှာကျွန်တော်ဆင်ခြင်ခဲ့ကြတယ်။ဒီလိုရှိတဲ့နေမှာယေရှုဘုရားကပေါ်ချနာဖြစ်စေပြီးလို့ဝင်လာတယ်နော်။အဲ့မကြာခင်မှာပဲအဲ့လူထုကပြောင်းပြီးတော့မှသခင်ယေရှုကိုလောကတိုင်းပေါ်မှာရိုက်ထားပါရိုက်ထားပါလို့ပြန်ပြီးတော့မှတောင်းဆိုခဲ့ကြတယ်တွေ့ရပါတယ်။ဒါကြောင့်ဒီညောင်တရားသစ္စာပြောတဲ့ဒီလူမျိုးတွေထဲမှာဒီလူအုပ်ထဲမှာစာတန်ကသစ္စာပြောတဲ့ဘုရားသခင်ပေါ်မှာချစ်တဲ့ခရစ်တော်ပေါ်မှာချားတဲ့မေတ္တာတရားတမာတရားပေါ်မှာကျက်စားတဲ့နှလုံးသားကိုစာတန်ကချီးနှောင်ထားတဲ့ဆိုတဲ့ဘက်မှာကျွန်တော်တို့သိမ်းထားတဲ့ဘက်မှာကျွန်တော်တို့နားလည်လို့ရတယ်။ဒါကြောင့်အဲ့ဒီအရာကိုပြန်နေပြီးတော့မှရယူတဲ့အခါမှာကျွန်တော်တို့နှလုံးသားထဲမှာဘုရားရဲ့သဘောတရားကိုပြန်ပြီးတော့မှတမာတရားတွေကိုပြန်လည်ပြီးတော့ဆင်းဆင်းစေတဲ့အခါမှာကျွန်တော်တို့ဒီအတ္တတာထဲမှာဘုရားရဲ့အလိုတော်ကိုလိုက်ရှောက်နိုင်မှာဖြစ်ပါလေ။လေးခုမြောက်တော့အရာပေါ်ပြတဲ့အရာပါလဲဆိုရှိရင်ကျွန်တော်မျက်စိပြန်တော့သူမျက်စိပြန်တော့သူများအားမျက်စိပြန်မြင်စေခြင်းတခုဖြစ်ပါလေ။ကျွန်တော်ပြောရဲကျွန်တော်တို့မြင်ရတဲ့မျက်လုံးရှိတယ်လို့ပဲကျွန်တော်တို့ဝိညာဉ်မျက်လုံးတွေပဲကျွန်တော်တို့ပြန်လည်ပြီးတော့မှမြင်ဖို့လိုပါ။ကျွန်တော်ပြောရဲဝိညာဉ်မျက်လုံးလို့ပြောတဲ့အခါမှာကျွန်တော်တို့ဘလို့ပေါ်ပြနိုင်မလဲပေါ့နော်။ဒါကဝိညာဉ်ဉာဏ်လုံးပြောတဲ့ခါမှာကျွန်တော်တို့ဆောနာပြောတဲ့ကုချင်းစာတရားနဲ့စာနာနားလေတဲ့နှလုံးသားတစ်စုံပေါ်ပေါက်လာဖို့ရန်ကဆောနာပြောတဲ့ဝိညာဉ်ဉာဏ်ရှိကျွန်တော်ရှင်းတမ်းဖို့ရလိုပါတယ်။ကိုယ်အနည်းနာမှာဖြစ်ပျက်နေတဲ့အရာတွေကျွန်တော်ကြည့်တဲ့ခါမှာသူတို့ကိုကူညီခြင်းနဲ့စိတ်မဆပ်ခြင်းနဲ့စိတ်ဒါနဲ့လည်းငါတို့ညာလေးဒီကျွန်းနှလုံးသားထဲမှာဝိညာဉ်တဘောနဲ့ပြောင်းလဲပြီးတော့မစင်ချင်တဲ့ခါမှာဝိညာဉ်ဉာဏ်လုံးနဲ့ကျွန်တော်မမြင်လက်တဲ့ခါမှာကျွန်တော်ရဲ့ကဘာမီကြီးမှာရှိတဲ့ကျွန်တော်ရဲ့အနီးနားမှာရှိတဲ့ခက်ခဲနေတဲ့သူတွေကိုပြန်လဲပြီးကျွန်တော်မကူညီနိုင်ဘူးမဖေးမနိုင်ဘူးဆိုတော့ကျွန်တော်သိရပါတယ်။ဒါကြောင့်တကယ်ရှုကကမ်းနေတဲ့မျက်စိကိုလည်းပဲပြန်လဲပြီးတော့မှဒီကျွန်တော်မျက်လုံးကိုလည်းပဲယေရှုဖခင်ကဖွင့်ပေးပါနော်ကမ်းနေတဲ့မျက်လုံးကိုလည်းပဲဖွင့်ပေးတယ်လို့ပဲဝိညာဉ်များမှာကမ်းနေကြတဲ့ဒီပါရရှိတို့ဒီကျမ်းပြစရာတို့ကိုတကယ်ရှုကတခါတည်းမှပြောတဲ့အခါမှာအင်မတန်မှထိနာစေတဲ့စကားလုံးနဲ့ပြောတဲ့အရာလေးတွေ့ရပါဘူးသူတို့ကပြောတဲ့အခါမှာအုတ်ဖြူတော့ဒီထုံးယူတော့ထားတဲ့အုတ်ကူပေါ့နော်ဒီလိုစကားလုံးတွေကတော်တော်လေးကိုဒီကျမ်းမဲ့ပုဂ္ဂိုလ်ပါရရှိရဲ့ဒီသူတို့အတွက်အင်မတန်မှဟိုနာတဲ့နာစေတဲ့စကားလုံးနဲ့ယေရှုဖခင်ကပြန်ပြီးတော့မှသူရဲ့ဝိညာဉ်မျိုးလုံးလေးတွေပွင့်လာဖို့ရင်ပြန်ပြီးတော့မှယေရှုဘုရားကတုံ့တင်ခဲ့တယ်ဆိုတာကိုသိရမှာဖြစ်တယ်။ဒါပေမဲ့လည်းယေရှုဘုရားဘလောက်ပဲတုံ့တင်ဝိညာဉ်မျိုးစီမပွင့်ခဲ့ကြတဲ့သူအများကြီးရှိတယ်။ဒါကြောင့်ယေရှုဘုရားကိုလောကကကြီးမှာတပ်ပါဆိုပြီးတော့မှရှေ့ကနေရပ်ပြီးတော့မှတောင်းဆိုခဲ့ကြတယ်၊ပေါ်ပြခဲ့ကြတယ်ဆိုတာကိုကျွန်တော်သိရမှာဖြစ်ပါတယ်။အဲဒီထဲမှာကျွန်တော်သင်ရှားတဲ့သူကဘယ်လိုလဲဆိုရှင်ကျွန်တော်ယူဒရှိတာတော့ဖြစ်ပါတယ်။ဒီနောက်ရှိကတော့ယေရှုအနားမှာထားပြီးတော့မှယေရှုဝိညာဉ်တော်တရားကိုနင့်စင်နေမြသူ့ကိုတော်မြင်တယ်။ဒါပေမဲ့လည်းသူ့ရဲ့မျက်စိကငွေတတ်မှတ်ခြင်းကိုငွေကိုကြည့်ပြီးတော့မှဒီငွေရဲ့လောဘရဲ့နောက်ကိုအမီးတဲ့သူကဒီရာကိုမြင်နေတဲ့အခါမှာယေရှုကယေရှုရဲ့ဝိညာဉ်တော်တရားကိုမမြင်ဘဲနဲ့ယေရှုကိုငွေနဲ့လေးလေပြီးတော့မှရောင်းစားခဲ့တယ်ဆိုတော့ကျွန်တော်သိရမှာဖြစ်ပါလေ။နောက်တစ်ခုထပ်ပြီးတော့မှသိရတဲ့အရာကဘာလဲဆိုရှင်နှိမ့်ဆက်ချင်းခံရသောသူတို့ကိုလွန်မြောက်စေခြင်းနှိမ့်ဆက်ချင်းခံရတဲ့သူတို့ကိုလွန်မြောက်စေခြင်းနှိမ့်ဆက်ချင်းခံရသူကိုလွန်မြောက်စေခြင်းလို့ပြောတဲ့အခါမှာကျွန်တော်တို့တခင်ယေရှုရဲ့ခေတ္တကာလမှာကြီးတဲ့အခါမှာလည်းပဲကျွန်တော်တို့ဒီမရှိစင်းရဲသားတွေကိုဒီသူတို့ကိုလူရမသွင်းတဲ့ပြဿနာပေါ့နော်ဒါလည်းတစ်ဖက်ကပြန်ပြီးကြည့်မယ်ဆိုရှိရင်သူတို့ကိုသူတို့ရဲ့လူအခွင့်အရေးနဲ့ပတ်သက်တဲ့အရာတွေဒါလည်းပဲဆန္ဒပြောတယ်အနည်းဆက်ချင်းတမျိုးဖြစ်ပါတယ်။နော်သူတို့ကိုနေရာမပေးဘူးသူတို့ကို
ဒီလိုသူတို့ရပြင်ရထိုက်တဲ့သူတို့ကိုသူတို့စီမှာရှိခြင်းရှိခဲ့တဲ့အရာတွေကိုဒီဆွမ်းနာပြောတဲ့ဒီလူမျိုးကြီးရဲ့ကြားထဲမှာကြည့်တဲ့အခါမှာဒီလိုလူတန်းစားခွဲခြားပြီးတော့မှဆက်ဆံပြီးတော့ဒီလိုညင်းဒီနှိပ်စက်မှုတွေအခုတစ်ပြိုင်ကျွန်တော်ပြန်ပြီးကြည့်တဲ့အခါမှာသခင်ယေရှုခရစ်တော်ရဲ့နောက်လိုက်ခေတ်ကြရဲ့ဒီတပည့်တော်12ပါးမှာပြန်ပြီးကြည့်တဲ့အခါမှာလည်းဒီကျွန်တော်တို့အင်မတန်မှနာကျင်စွာအင်မတန်မှရဲရဲစက်စက်ပေါ့နော်ညင်းပန်းနှိပ်စက်ခြင်းကိုခံခဲ့ရတယ်ဆိုတော့ဒီဘက်မှာပြန်ပြီးတော့မှကျွန်တော်တွေ့ရပါတယ်သူတို့ပေဒရုကိုကြည့်တဲ့အခါမှာကျွန်တော်တို့လောကကတိုင်သောသူအနေနဲ့ပေါ့နော်နှိပ်စက်ခြင်းခံရပြီးတော့မှခရစ်တော်အတွက်သူကအသက်ပေးပြီးတော့မှဒီလိုရဲရဲစက်စက်နဲ့ညင်းပန်းနှိပ်စက်ခြင်းကိုခံခဲ့ရတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဖြစ်ပါတယ်ဒါကြောင့်ကျွန်တော်လူညင်းပန်းနှိပ်စက်မှုလို့ပြောတဲ့အခါမှာကျွန်တော်တို့ဒီသမာတရားအတွက်ညင်းပန်းနှိပ်စက်ခြင်းခံရတော့သူရှိပါတယ်ဒါကတစ်ဖက်မှာကျွန်တော်ပြန်လဲပြီးတော့မှဒီသမာတရားအတွက်ညင်းပန်းနှိပ်စက်ခြင်းခံနေရတော့သူတွေအတွက်ကျွန်တော်ပြန်လဲပြီးတော့မှများစွာကျွန်တော်တို့ဆုတောင်းပေးရမှာဖြစ်ပါတယ်များစွာသူတို့ရဲ့လွတ်မြောက်ရာလမ်းကိုဖျားသိမ်းအမြင်ဆုံးပေးပြီးရင်တို့များစွာဆုတောင်းပေးရမှာဖြစ်တယ်အဲသို့တူပဲကျွန်တော်တက်ဆွမ်းနိုင်တဲ့ဘက်ကလည်းကျွန်တော်ပါဝင်ဖို့ရည်ရွယ်တယ်လို့လေကျွန်တော်တို့ကိုယ်တိုင်ဒီနှိပ်စက်ခြင်းကိုတစ်ခါတည်းရမှာဆန္ဒပြောတဲ့ဓာတ်ရဲမဟုတ်ဘူးတောင်မှဒီရုပ်ပိုင်းဆိုင်ရာမဟုတ်ဘူးတောင်မှစိတ်ပိုင်းဆိုင်ရာနှိပ်စက်ခြင်းပေါ့နော်အဲကျွန်တော်ဒီလိုလေးတွေကျွန်တော်တို့တစ်ခါတည်းမှာကျုံဆုံးနိုင်တဲ့အခြေအနေမျိုးလေးပဲရှိပါအဲ့ခါမှလေးပဲကျွန်တော်တို့သခင်ဖျားသခင်ခရစ်တော်ရဲ့ယေရှုခရစ်တော်ဖျားရဲ့အဲဝင်ဒီလေးတခြင်းစကားကဒီလိုနှိပ်စက်ခံရတဲ့သူတွေဆိုတာလူတွေစွန့်ပစ်ပြီးတော့မှလူတွေညှဉ်းပန်းနှိပ်စက်ခြင်းခံရတဲ့ဒီအမှန်တရားအတွက်နှိပ်စက်ခြင်းခံရတဲ့သူတွေအတွက်ခရစ်တော်ဖျားကလောကကြီးထဲမှာဆင်းသွားတာဆင်းဖြစ်တယ်ဆိုတော့ကျွန်တော်တို့ဆင်းခြင်းနှလုံးသွင်းဖို့ရန်ဖြစ်ပါတယ်။နောက်ဆုံးတွေ့ရတဲ့အချက်ကဘာလဲဆိုချင်ရင်သာရဖျားဤအနစ်ကာလကိုကြားပြဖို့ရန်ဖြစ်တယ်လို့ဖော်ပြတာတွေ့ရမှာဖြစ်ပါတယ်။ဘုရားသခင်ရဲ့သာရဖျားရဲ့နှစ်ကာလကိုကြားပြပြီးတော့မှဒီမင်္ဂလာရှိစေဖို့ရန်ဒီရွေးထားတဲ့အရာလေးကျွန်တော်တွေ့ရမှာဖြစ်ပါတယ်။ခုနပြောတဲ့ဒီဆုံးချက်မှာပြန်ပြီးတော့မှကျွန်တော်ကြည့်တဲ့အခါမှာဒီမင်္ဂလာရှိတဲ့သာရဖျားရဲ့အနစ်ကာလကိုကြားပြဖို့ဒါနဲ့အဲနှိကုံးချုပ်ထားတာကိုသွားပြီးတော့မှတွေ့ရပါဒါကြောင့်ကျွန်တော်တို့ဆန္ဒပြောတဲ့စင်းရဲသောသူတွေအဲကြေမွနေသောသူတွေချီတောင်ချင်းခံရတဲ့သူတွေမျက်စိကျတဲ့သူတွေနှိမ့်ဆက်ချင်းခံရတဲ့သူတွေအဒီအရာတွေအားလုံးဖြစ်ကြနဲ့ပြန်လည်ပြီးတော့မှကျွန်တော်တို့လွတ်မြောက်လာတဲ့အခါမှာပြန်ပြီးတော့မှသာရဖရာရဲ့အဲဒီနှစ်ကာလကိုကျွန်တော်ပြန်လည်ပြီးကြားပြောတဲ့အခါမှာအဲ့ဒီအရာပြန်ပြီးကြားရတဲ့အခါမှာဝမ်းနည်းနေတဲ့အရာပြန်ပြီးတော့မှဝမ်းသာဝမ်းမြောက်ပြန်ပြီးတော့မှဖြစ်နေတာဖြစ်ပါတယ်။အဲကြောင့်ကျွန်တော်တို့ဒီနေ့ခရစ်တော်အဖို့လုံကဒီနေ့ကျွန်တော်တို့သာသနာပြုနေခြင်းအသင်းတော်မှာပါဝင်နေခြင်းအခုလိုကျွန်တော်ဖရားဝတ်၌ဝိညာဉ်နေခြင်းဘုပ္ပုကိုယ်ွယ်နေခြင်းဒါလေးပဲ။ဒါတော့ဖရားရဲ့ဒီမင်္ဂလာနှစ်ကာလကိုကျွန်တော်ကကျွန်တော်အပြင်ပြန်လည်ပြီးတော့မှထုတ်ပေါ်ပြီးတော့မှယောက်ျားနေခြင်းတခုဖြစ်ပါတယ်။အဲကြောင့်ကျွန်တော်တို့နေ့စဉ်နေ့တိုင်းကျွန်တော်အတ္တမှာရှင်တန်တဲ့ခါမှလေးတွေကျွန်တော်အနာမှာရှိတဲ့စင်ရတော်သူတွေကျေမွနေတော်သူတွေကျွန်တော်ခုနပြောတဲ့စိတ်ပိုင်းဆိုင်ရာတို့၎င်းဝိညာဉ်ပိုင်းဆိုင်ရာတို့၎င်းချုပ်နှောင်ချင်းခံရတဲ့သူတွေရုပ်ပိုင်းဆိုင်ရာတို့၎င်းချုပ်နှောင်ခံရတဲ့သူတွေခုနပြောတဲ့မျက်စိကန်းတဲ့သူတွေဝိညာဉ်မျက်စိကန်းတဲ့သူတွေကျွန်တော်ဒီနေရာတွေကိုကျွန်တော်အနားမှာအနီးအနားမှာကျွန်တော်မြင်တွေ့နေရတယ်ဆိုရှိပြီးအဲဒီလူတွေကိုကျွန်တော်ကပြန်နေပြီးတော့မှဆွဲခေါ်နိုင်ဖို့ရင်တခင်ပြားကကျွန်တော်ကိုဒီနေရာတွေလှုပ်ဆောင်ခြင်းကခုနပြောတဲ့တခင်ယေရှုရဲ့ဧဝံဂေလိကိုတင်းတဲ့ကျွန်တော်ကဟောကြားနေတာဖြစ်ပါတယ်။အငယ်ဆုံးသောသူတွေကိုကြည့်ရှုနေခြင်းကသခင်ယေရှုပြောတယ်ဆန္ဒပြောစင်းရဲသောသူတွေကိုကျွန်တော်တို့ဝမ်းမြောက်စေခြင်းကျွန်တော်တို့နိုင်ငံလောက်လေးလုပ်နေခြင်းကသခင်ယေရှုရဲ့ဧဝံဂေလိကိုပြောနေခြင်းဖြစ်ပါတယ်။သို့တော်ပဲအဲတကယ်ကျေမွနေတဲ့နှလုံးသားရှိတဲ့သူတွေကိုမျက်သိမ့်ပေးနေခြင်းကလည်းသခင်ယေရှုအလိုတော်ရှိတဲ့သခင်ယေရှုရဲ့ဧဝံဂေလိကိုကျွန်တော်ကြေညာနေခြင်းဖြစ်တယ်။သခင်သာရဘုရားရဲ့မင်္ဂလာနှစ်ကာလကိုကျွန်တော်ပြန်လည်ပြီးတော့မှထုတ်ပေါ်နေခြင်းဖြစ်တယ်ဆိုတော့ပေါ်ပြချင်ပါလေ။ဒီကုန်းချုံနေတဲ့ပေါ်ပြချင်တာကတော့တရားတခင်တခင်ယေရှုရဲ့ဧဝံဂေလိတရားလို့ပြောတဲ့အခါမှာဒီနေ့လူဝီစွန့်ပေထားတဲ့လူဝီလူရမတွင်းပဲနဲ့စွန့်ပစ်ခံရတဲ့သူကိုလည်းပဲတခင်ယေရှုဘုရားကမစွန့်ပစ်ဘူး။သူတို့ကိုလည်းပဲတခင်ယေရှုဘုရားရဲ့မင်္ဂလာရှိခြင်းအဲဒီသတင်းကောင်းကိုကြားပြောတဲ့အခါမှာသူကပြောရဲ့အဲဒီယေရှုရဲ့ဝမ်းမြောက်ခြင်းကဒီမရှိစင်းရဲသားတွေဒီညှဉ်းပန်းနှိပ်စက်ခံရတဲ့သူတွေစိတ်ကြေမွနေတော့သူတွေเนาะထောင်ထဲမှာ
ညံပန်းကြီးဆက်ချင်းခံရတဲ့သူတွေပိတ်လောင်ချင်းခံရတဲ့သူတွေအဲ့လိုလူတွေအားလုံးပြန်ပြီးတော့မှသခင်ယေရှုရဲ့ဧဝံဂေလိတင်စကားကြားတဲ့အခါမှာသူတို့တွေလည်းပဲဝမ်းမြောက်စီရာတင်စကားဖြစ်တယ်။ကျွန်တော်အားလုံးကအဖြစ်ဒုစရိုက်ရဲ့ကျွန်တော်ချုံနောင်ချင်းကိုခံရတဲ့သူဖြစ်ပါတယ်။သူအားလုံးခုနပြောတဲ့စာရန်ရဲ့ချုံနောင်ချင်းကိုတခါတည်းမှခံရလို့ပဲအဖြစ်သားဆိုတဲ့ကျွန်တော်တို့ချုံနောင်ချင်းကိုကျွန်တော်ခံရတော့သူဖြစ်ပါ။ဒါကြောင့်အဲ့ဒီအဖြစ်သားဆိုတဲ့ချုံနောင်ချင်းထောင်ချောက်ခိကနေလုံမြောက်မှုကနိလန်ကတခုတည်းသောနိလန်ကတော့တကယ်ယေရှုဘုရားကိုကျွန်တော်ဒီပြန်ဝဆောင်ပြီးတော့မှာတကယ်ယေရှုကိုကျွန်တော်တို့အသက်တခင်အရှင်ခင်အဖြစ်ယုံကြည်လက်ခံပြီးတော့ကျွန်တော်တို့ဒီပြန်ဝဆောင်ပြီးတော့မှာတကယ်ယေရှုရဲ့အလိုတော်အတိုင်းကျွန်တော်တို့အသက်ရှင်ခြင်းကဘုရားပြောတဲ့အပြစ်သားဆိုတဲ့ဇာတိပဂတိအကျဉ်းကျုံဘဝကနေကျွန်တော်ပြန်နေပြီးတော့မှာလွတ်မြောက်ဖို့ဒီတကယ်ယေရှုရဲ့တည်ငောင်းစကားကိုကျွန်တော်တို့အတ္တကအတ္တတိုင်းမှာပြန်နေပြီးတော့မှာစောင့်ထိန်ရဲ့ဘုရားတခင်အလိုတော်ရှိရဲ့ဒီဝိဒိတိတည်ငြိမ်စကားကိုကျွန်တော်နှုတ်အားဖြင့်တော့လည်းကောင်းကျွန်တော်ရဲ့နေ့စဉ်အတ္တတာမှာရှင်သန်နဲ့လှုပ်ဆောင်တဲ့ကိုယ်နဲ့လှုပ်ရှားတဲ့အမှုရာပြီးတော့လည်းကောင်းကျွန်တော်အကောင်းဆုံးသခင်ဖျားရဲ့ကုစားကျွန်တော်အေးဒီဒီကိုကျွန်တော်တို့ဝိညာဉ်တော်သူဖြစ်ကြပါစို့လို့ပေါ်ပြရင်းနဲ့မျှုံချုပ်ပါလေဌာနတော်တယောက်ချင်းစီကိုဖြတ်စင်တာနဲ့တောင်းပန်ပါစေအာမင်မင်းညီမကျွန်တော်